ဩဇာနာကြကျင်ယူကြမှာဖြစ်ပါတယ်ဝိပဿနာဉာဏ်မှသည်နိဗ္ဗာန်ပြီတော်လို့ဝိပဿနာဉာဏ်မှမဲဉာဏ်ဖွဉာဏ်ပေါ်ပုံလေးတွေကိုဟောပြသွားမယ်နော်တရားတရားမောမိတရားပန်ရှင်ဖြစ်တဲ့ဘုရားရှင်ကိုအာယုံပြုပြီးညာဖြားဖြားနမောတတာသုံးချင်ရုပ်ရွှဲဆိုရေဗုဒ္ဓနုဒ္ဓတိပွားများကြပါကုန်သောတသဘဂဝါသောအရဟံသောသမ္မာသမ္ဗုဒ္ဓသာနမောတတာဗဂဝါသောအရဟံသောသမ္မာသမ္ဗုဒ္ဓသာနမောတတဗဂဝါသောအရဟံသောသမ္မာသမ္ဗုဒ္ဓသာလူမင်းနတ်မင်းဓမ္မမင်းတို့ဤဘုရင်ကိုယောပူဇော်သူကိုခံယူတော်မူတတ်သောမြတ်စွာဘုရားကောင်းသောစကားကိုမင်းကြောင့်တော်မူ၍မကောင်းမှုမှန်သည်များတို့ကိုစိတ်ွယ်ရာ၌ပြုတော်မမူကြံစည်တော်မမူသောနမြတ်စွာဘုရားသစ္စာလေးတံတရားမှန်ကိုဆရာမကူတရားဘုဖြင့်သိမြင်တော်မူသောမြတ်စွာဘုရားကိုတပည့်တော်သည်ယောသေးမြတ်တို့လက်ဆုံးမို့၍ရှိခိုးပူဇော်ဖူးမြော်မှန်ချော့ကတော်ပါ၏မြတ်စွာဘုရားဘုရားဥရှာလေပရိယာဘုံညံ့ညံ့တတထိုင်ချမ်းသာတလို့ထိုင်ပြီးတော့တရားနာကြမယ်တရားနှလုံးသွင်းကြမယ်တရားဆိုတဲ့အလုတ်ကနားလဲနားကျင့်လဲကျင့်ရတယ်နော်တရားကိုနာယုံတစ်ခုတည်းမဟုတ်ဘူးနာပြီးဘာလို့ရကျင့်ရတယ်ကျင့်တယ်ဆိုတာကဟောနေတဲ့အတန်တက်ကိုစိုက်ပြီးနားထောင်တဲ့အခါမှာခန္ဓာကပေါ်နေတာနဲ့ဒီကဟောလိုက်တဲ့တရားအသာတရားသားနဲ့စိုက်ပြီးကြည်နေတော့ဩငါခန္ဓာမှာရှိတာဒါဒီပဲလို့ဒီကရုပ်ပိုင်ဆိုင်ရာနာမဆိုင်ရာပြောတိုင်းပြောတိုင်းမှာယောဂီတို့ကကိုယ်ခန္ဓာကထင်ရှားမှုကိုကြည်ပြီးတော့ဩခန္ဓာကဒီလိုပါလားဒီလိုပါလားဒီလိုပါလားလို့သဘောပေါက်သဘောပေါက်နေမှာအဲ့တော့ခန္ဓာကပြတာကိုညာနဲ့သဘောပေါက်မှာခန္ဓာရဲ့လက္ခဏာတက်ကလေးကိုထိုးထွင်းညာဖြင့်တွေ့လာသဘောလက္ခဏာကိုတွေ့လာမယ်သဘောဤလက္ခဏာတက်ကိုတွေ့လာမယ်လက္ခဏာဆိုတာကတစ်စိမ့်နဲ့တစ်စိမ့်မတူတဲ့သဘောလေးကိုတင်းနာလေးကိုကြည့်နေပျောက်သွားပြန်ပြီတောင့်တာဆိုပြောင်းလဲသွားတာလေတောင့်တာကြည့်နေနဲ့ကျင်နာဆိုပြောင်းလဲသွားပြန်ပြီအဲ့ဒါလိုတစ်စိမ့်နဲ့တစ်စိမ့်မတူတအားယုံနဲ့တအားယုံမတူတဲ့သဘောကိုလက္ခဏာလို့ခေါ်တယ်။နော်။ယုံရဲ့လက္ခဏာနာရဲ့လက္ခဏာယုံနံတို့ရဲ့လက္ခဏာတို့အနိစ္စရဲ့လက္ခဏာဒုက္ခရဲ့လက္ခဏာအနတ္တရဲ့လက္ခဏာကိုမြင်ဖို့လိုတယ်။အနိစ္စဒုက္ခအနတ္တကိုသိယုံနဲ့မပြီးသေးဘူးလက္ခဏာပေါ်ဖို့လိုတယ်။အဲ့ဒီလက္ခဏာပေါ်မှဉာဏ်ထက်လာဩဒီသဘောပေါ်လာတဲ့သဘောလေးဟာသူ့သဘောသူဖြစ်ပြီးသူ့သဘောသူပြည့်နေတာကိုလို့လမ်းပြီးတော့တွေ့နေခန္ဓာကထင်ရှားမှုလက္ခဏာကိုလမ်းလမ်းပြီးတွေ့နေတယ်ဉာဏ်နဲ့တွေ့တာเนาะစိတ်ကူးရင်ပြီးတော့
ပေါ်နေတာမဟုတ်စိတ်ကူးရင်နေရတာမဟုတ်ဘူးဒါဖြစ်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 ပါဇက်ကအော်နေရတာမဟုတ်ဘူးဖြစ်ဖြစ်ဆိုတာပါဇက်ကအော်နေရတာမဟုတ်ဘူးအင်းဆိုနေရတာမဟုတ်ဘူးရန်တို့မှန်တို့လုံနေရတာမဟုတ်ဘူးဖြစ်တာလေးတွေပေါ်မနေတာလေးတွေဖြစ်တယ်တင်းသဘောလေးတွေတောင်းသဘောလေးတွေကျင်းသဘောလေးတွေဒါပေါ်တာလေးတွေဒါဖြစ်လာကြီးနေပြီနဲ့ပျောက်ပျောက်သွားတာလေးတွေပေါ်လဲပေါ်လဲပျောက်လဲပျောက်တယ်ပေါ်တာကဖြစ်ပျောက်သွားတာကပြက်သူ့ဟာသူပေါ်ပြီးသူ့ဟာသူပျောက်သွားတာကိုကြည့်နေတာကိုပြင်နေတာဖြစ်ချင်းပြချင်းကိုမြင်နေတာလို့ခေါ်တယ်နော်ပေါ်တာနဲ့ပျောက်တာပေါ်တာကဖြစ်တယ်ပျောက်ပျောက်နေတာကပြက်သွားတာကိုယ်စကားနဲ့ကိုပြောရင်ပေါ်လဲပျောက်လဲပေါ်လဲပျောက်လဲပေါ်လဲပျောက်လဲဒါလေးပေါ်ဖို့သူ့ဟာသူပေါ်သူ့ဟာသူပျောက်သွားတာကိုကကြည်နေုံပဲကိုယ်လောက်ကလေခန္ဓာကပြတာကိုကြည်နေုံပဲကိုကဘယ်နေရာကပဲပြတဲ့နေရာလေးကိုတတိလေးထောက်ပဲကြည်နေုံပဲကိုကခန္ဓာကအကြည့်ခန္ဓာနော်ဒီပေါ်နေတဲ့ပေါ်ခန္ဓာကအကြည့်ခန္ဓာဉာဏ်ဆိုတဲ့တတိဝရိယဉာဏ်တို့ပင်ကပ်နေတဲ့နာမဉာဏ်ဆင့်ထားတဲ့တွေ့တာကြောင့်ကြည်နေတာကြည့်နေတာကမဂ္ဂသစ္စာလို့ခေါ်တယ်။နော်ကြည်စီရခန္ဓာကဒုက္ခသစ္စာလို့ခေါ်တယ်။ခန္ဓာကိုယ်ကကြည်စီရမှတ်စီရသူကနော်ကြည်စီရမှတ်စီရအမှတ်ခံခန္ဓာကဒီမှတ်စီရခန္ဓာပေါ်မှာညာနဲ့မှတ်နေရမယ်။မှတ်စီရခန္ဓာမှာညာနဲ့မှတ်ရမယ်။နော်မဆရာနဲ့မှတ်နေတာအရှုခံနဲ့အရှုညာအရှုခန္ဓာပေါ်မှာအရှုညာလေးနဲ့စင်ကဲစင်ကဲစင်ကဲကြည့်ရမယ်နော်အဲ့ဒီတော့ခန္ဓာသည်ကိုယ်နဲ့ဘာမှမဆိုင်ဘူးဆိုတာမြင်လာလိမ့်ရုပ်လည်းငါမဟုတ်ဝေဒနာလည်းငါမဟုတ်သင်ညာသင်္ခါရဝิญဉာဉ်လည်းငါမဟုတ်ငါမဟုတ်ဘူးသူလည်းမဟုတ်ဘူးပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်အသက်ဇီဝလည်းပြန်လည်းမဟုတ်ဘုန်းကြီးလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ဘူးသီလရှင်လည်းမဟုတ်ဘူးအမျိုးသမီးလည်းမဟုတ်ဘူးဟုတ်ကဲ့လားသူ့ရဲ့တတ္တိကဖောက်ပြန်တတ်တဲ့သဘောလေးနဲ့သိနေတဲ့သဘောလေးဒါပဲရှိတယ်ခန္ဓာထဲမှာလေဒီအမူအရာတွေပျောက်နေရမယ်ယောက်ျားခန္ဓာမိန်းမခန္ဓာပျောက်နေရမယ်ခန္ဓာကြီးပျောက်ပြီးတော့မှတ်စရာကလေးတည်းနဲ့မှတ်နေတာလေးတကူဒါပဲတွေ့ရမယ်အထေပြောက်ရမှာကိုပြဉ္ညာပြောက်ရမယ်လေဒီလက်ကိုမြင်နေမယ်လက်လို့မြင်နေမယ်ဒူးဒီပေါင်းလေးခြေတော့တီးလို့မြင်နေရင်အဲ့ဒါပြဉ္ညာကိုမြင်တာပြဉ္ညာကိုမြင်နေသည်တည်းမှာကာလပတ်လို့ ਪਰ မတ်မပေါ်ဘူးဟုတ်တယ်လားပြဉ္ညာကိုပြောက်မှပြဉ္ညာပြောက်မှ ਪਰ မတ်ရောက်တာနားလဲတယ်နော်ပြဉ္ညာပြောက်မှ ਪਰ မတ်ရောက်တယ်ဒါကြောင့်ပြဉ္ညာနဲ့ ਪਰ မတ်လည်းကွဲဖို့လိုတယ်နော်လက်ဆိုတာပညာခြေတောက်တွေဓူတွေပေါင်းတွေဝမ်းပိုက်တွေခန္ဓာခေါင်းတွေဆိုတာကပညာမျက်စိဆိုတာလည်းပညာနားဆိုတာလည်းပညာနှာခေါင်းဆိုတာလည်းပညာခြားဆွေတာပညာကိုယ်ဆိုတာလည်းပညာပရမတ်ကမျက်စိလည်းမဟုတ်ဘူးနားလည်းမဟုတ်ဘူးနှာခေါင်းလည်းမဟုတ်ခြားလည်းမဟုတ်ကိုယ်လည်းမဟုတ်ဘူးဖောက်ပြန်တဲ့သဘောလေးမျက်စိဆိုတဲ့သဘောကဖောက်ပြန်တဲ့ဓကတ္တိရှိတယ်နာဆိုတဲ့သဘောကလည်းပဲဖောက်ပြန်တတ်တဲ့သဘောလေးရှိ။နှာခေါင်းကလည်းဖောက်ပြန်၊ရှာကလည်းဖောက်ပြန်တတ်တယ်၊ကိုယ်ကလည်းဖောက်ပြန်တတ်တယ်။သူကဒီဖောက်ပြန်တတ်သောကြောင့်မျက်စိနာနာလျှာကိုငါဌာနသည်ယုတ်တရား။ဒါဆိုမျက်စိပျောက်သွားပြီ။မျက်စိပုံသဏ္ဍာန်၊နားပုံသဏ္ဍာန်၊ပုံသဏ္ဍာန်ပျောက်သွားပြီ။အထယ်ပျောက်ရမှာကိုဘာပျောက်ရမလဲ။အထယ်ပျောက်ရမယ်။နမိတ်ပြောင်းနေရမယ်ယောက်ျားခန္ဓာနမိတ်မိန်းမခန္ဓာနမိတ်ပြောင်းနေရမယ်ဒီအမူအရာကြီးပုံသဏ္ဍာန်နမိတ်ကြီးပြောင်းနေရမယ်မဆီရကလေးတရွာရွာတမွားမတလုံးလုံးတဖြုတ်ဖြုတ်တောင်းတလုံးလုံးသူကဖောက်ပြန်ပြလာမယ်လေအင်းဒီခန္ဓာကိုယ်ကြီးကကျဉ္ဉံတဏ္ဍဏ်ဒီကပြောခဲ့တယ်ကျဉ္ဉံတဏ္ဍလည်းဖောက်ပြန်တတ်တယ်ဘုရားရှင်ကခန္ဓာသဘောကိုထောက်ပြတာဩလာရိကံဝသုကုမံဝအေဇတံဝဗိတံဝဒုရိဝသန္တိကေဝဟိနံဝပဏိတံဝတိ
Zana dogham bhikkhu vipassana do phaya ga yan do tara pinya shi de myo kaung da myo kaung song tami do thi i talan nya lo phit do khanda go ji ga a myo song phao pyan la li me phao pyan la li me be lo phao pyan la ma le ola yi kaung wa jan jan tan nan le phao pyan bi pya la li me tha pi jin lo aung thi phao pyan da tui la li Sudhi ne thu dalu lu le phao pyan da tui li me no A jodi a top top di pet pet wa dalu le phao pyan da tui da de da yau jan yi kho da ta kha pu lai tha tan bu bya ji paw de ma thai ni ya dalu no tan bu bya ji paw de ma thai ni ya dalu le phao pyan pya la da de a da yau yi ga ma khan chin mu sait ma shi daw lut shin ne shwe chin ne ho pet ko lut phet de lut shin la ไอ้ด่าสิกาตนากัดตั้วไปขินแต่ตนาขันธ์เอาขินแต่ตนากัดตั้วไปตนาสู่ไล่แก่กว่าขันธ์ษาณีดาก็เวทนาผ่องเปลี่ยนดาก็รูปะขันธ์เนาะไอ้ดิอคันยะแค่ไปขันธ์ษาณีดาก็เวทนาทุกขเวทนาโกเวทนาปิสิยะตนาขินนี่แหละบาผิดนี่แหละโหยอกียัดตองนี่มะขันเนี่ยตีขันไปนี่ติติญญญเลมะขันธ์เอาอโลมะไล่เนี่ยสุไสไปจีนี่เตียาโกอเลทาขานาโกอเลมอยีมะไสเนี่ยเตียาสู่ราอลุกะขานาโกญันเนี่ยอยีไสไปจี้ยาได้อลุกขานาโกอลุไล่ลาแกบ้องนี่ญาแกปี้ปูเปียนโนแลปูเลยสู่พี่โดมะคันแลมะมัดชิมะลุชิเอเปียนโนเอเลยสู่มะลุชิเบร้อมะกู้ตู่เสิกเพ็ดมาหมอบูขานาโกอะยายาได้มาเสิกชียะอะทงปิ้วแต่คาลิขันธ์โกยี้กว่าอะทงปิ้วแต่คามาเสร็จชียะเลยซวยชียะเลยตีขันพี่ดอกเตียะโหน่าท่องยาได้เตียะดิหม่ยาได้เตียะดิจิ้นยาได้ใส่แล้วไม่ชีบุซวยลุงน่ะวุริยาแล้วไม่ชีบุตีแล้วตีไม่ขันบุสอไอ้ปกโกดิไม่ยายีชาไม่ยาออกกามินแล้วไม่ยาวัสสะ2โลบอกแล้วไม่ยาอูถ้าเปิ้ลโลดขันธ์โกญ่าดาโกขันธ์โกญ่าณีได้ปกโกดิตันตระมาจาเมชินเหรอตะตะลงตะตันเตียะลุมาขันธ์โกญ่าลาลุตมุฏฐิยะทุกข์ทุกข์ตมุฏฐิยะถักแห่บ้องดิจิตเตรโยยะเหรออลนมะยะแกปิปิดิพุ่นญียอดิตะการามะติยออาลุตุตะตะลงตะตันเตียะลุมาขันธ์โกโหญ่าตาแกเดตฤตาจ่องทุกข์บ้องเหมียวมะซวาตุ่ยแกปิปิส่งแกปิปิจုံแกปิปิโอเคล่ะตุกูค้านยะเดขันธ์โกค้านไปยะเนปูแลค้านอะกุปูนี่แต่ตบอกะไม่เปียวบลอกกะลีตางะเยปีมาลีดีปูแต่อปูแต่อะสะบ้องตะต้องมะกะปูเดจี้มีปูเพียงจี้ไอ้นี่งะเยทิ้งนี่งะเยต้าดิซินทวาระเนียกะอกโกเนเนียตันปูบยาจี้เปปาวะญะมาปูไลดาบลอกปูแต่ยูสระเตียหลอกกะปูดาติยูสนา73ใหม่เนาะတိယုဇနာ73မှာယုဇနာ100လောက်ကပဲပူတာကြည့်ဟိုနိုင်ငံသားကတွင်သူသမားတွေအောက်ကိုပြည်ပေါင်းပဲ2000လောက်မသိသူတို့တူးတာအောက်မှာအတန်ကြီးကြားလာတယ်ငိုတန်တွေအများကြီးကြားလာတယ်အဲ့ဒါအတန်တောင်မှကဘာကိုလွှင့်ထုတ်တယ်သူတို့ငရဲပြည်တွေ့ခဲ့တယ်ဆိုပြီးတော့အဲ့ဒါလိုနိုင်ငံသားတွေဒါဘာသာရှားတွေနော်တငယ်ပြည်တကယ်ရှိတယ်ကြောက်စရာကောင်းတဲ့အတန်ကြီးကြားနေခဲ့ရတယ်အဲ့ဒါဟာငရဲပြည်နဲ့နီးစနီးဆက်တဲ့အကြောင်းတရားသားငရဲပြည်မရောက်သေးဘူးငရဲပြည်ရောက်ရင်သူတို့စီးသွားတဲ့အဲ့ဒီတူတွင်းတူစစ်ကြီးဟာအကုန်ပြောချသွားမှာပေါ့ဟုတ်တယ်လားအဲ့ဒီတော့ဒီလောက်ထိပူတဲ့ခန္ဓာကိုယ်ကြီးကသူ့ယူဇနာတရားလောက်ကမှကြားရတာကိုနော်ယူဇနာဘလောက်ကြားရတယ်ယူဇနာတရားလောက်ကပဲကြောက်ရတယ်ယူဇနာ1000လောက်ကပဲအပူငွေ့တွေရှိတယ်တဲ့เนาะအဲ့ဒါတော့ဒါဆိုရင်ကြည်အခုတို့ဟိုသုလမထေရီလို့သုလနာဂမထေမီဆိုတာတီဟိုနိုင်ငံမှာရှိခဲ့တယ်သူတို့အေးရရာဒီဆောင်းရာဒီမှာဟိုဘက်နိုင်ငံအလောအေးတာရေတောင်ခဲတာအဲ့ဒီဇီဒီရေမြင်းထဲမှာမဟာဇီဒီရေမြင်းထဲမှာအောက်ကကြောက်ကြောက်ခင်းထားတာ
အဲ့ဒီဘောထဲမှာထိုင်နေတာဆက်ဆက်သုံးနေတယ်မတ်တရားမှတ်တာတပည့်တွေကပြောတယ်အရှင်ဗျာတပည့်တော်တို့ကပူအေးလုံးလို့နေလို့ထိုင်လို့မရအောင်ဖြစ်တယ်အရှင်ဗျာဟိုအဆောက်အဦတွေဝင်ပြီးတော့အမှတ်ပါတော့လားဗျာငါရှင်တို့မတားကြနဲ့အခုအေးနေတဲ့အေးတဲ့ဝေဒနာကယောဂါကမပြောပလောက်ကလေးပါတပည့်တော်လောဟအကုန်ပြီးငရဲဆိုတာရှိတယ်အဲ့ဒီလောဟအကုန်ပြီးငရဲကိုရောက်သွားတော့ငရဲသူငရဲသားတို့ဟာနေတိဟုလည်းအယောင်ကိုလည်းမရလာတိဟုသောအယောင်ကိုလည်းမရကျဲတာယာတိဟုသောအယောင်လေးကိုလည်းမရတကုရှိတဲ့နေမင်းလာမင်းကျဲမင်းကျဲတို့ရဲ့အလင်းယောင်ကိုလည်းမရတသမတ်တံမှောင်နေတယ်တဲ့အဲ့ဒီအောက်မှာမှောင်တော့အောက်ကမှာရေပင်ကြီးကလည်းအလွန်အေးတာအေးတာတမရစ်သွလို့မရတော့အောင်ဒီအေးတယ်အဲ့ဒီအေးလုံးတဲ့နေရာကိုပြစ်ချခံရတောင်ချောက်ကြီးအပြန်တက်ပြုတ်ကြပြန်ပြီးအောက်ကိုမသေးဘူးတပည့်တော်အဲ့ဒီလိုလောဟကုန်ပြီးငရဲကိုတပည့်တော်ရောက်ခဲ့ပြီးအဲ့ဒီလောဟကုန်ပြီးလို့ငရဲတဲ့အလွန်အေးတဲ့ငရဲထက်ငရဲနဲ့ရှင်ကြည့်ရင်ဒီဒုက္ခကမပြောပလောက်ပလေးပါတပည့်ကိုငရဲကိုကြောက်လွန်းလို့တရားအထုတ်နေပါလေတပည့်တော်လာမတားကြနဲ့တပည့်ဒီကိုနှင်ထုတ်လိုက်တာနော်ပြည်တဲ့ကတော့အာဂုံဆောင်ထားတဲ့မထေကြီးနေရာဒီရောက်ပြန်ပြီပူလိုက်တာရွှေတတိကြပြီးတော့ကြောက်ရှင်ကြောက်ဆောင်ကြောက်တောင်ဆိုတာတိတဲ့အတိုင်းပဲအသိပူတာတိုက်တဲ့လေကလည်းပူတာပဲတပည့်ဒီကအရှင်ဘုရားအရေးရှိတဲ့နေရာဝင်ထိုင်ပါမတားနဲ့အဝေးကြီးငရဲကိုကြောက်လို့အားထုတ်နေတယ်ဖေရအဝေးကြီးငရဲကအခုဖြစ်နေတဲ့ငရဲနဲ့ရှင်ဒီဝေဒနာနဲ့ရှင်ကြည့်ဒီပူတဲ့ဝေဒနာနဲ့ရှင်ကြည့်မပြောဘလောက်ပဲနေလို့ထိုင်လို့ရပါသေးတယ်အဝေးကြီးငရဲကိုရောက်သွားတဲ့ပုံကိုယ်တွေတကိုယ်လုံးမီးလောင်ပြီးပြင်းနေရတဲ့ဘဝယူဇနာတရားဝေးတဲ့အဲ့ဒီအဝေးကြီးငရဲတဲ့အဝေးကြီးတဲ့မှာအရှိဘက်ကတကားကြီးပွင့်ပြီဆိုငရဲသူငရဲသားတွေပြေးကြပြီတကောလုံးမီးလောင်ပြီးတော့ဩပြီခေါင်းရင်မှာအတန်လုံးကအသက်တစ်ချောင်းထားစီရမရှိတော့ဩပြီပြေးရအနားလည်းရောက်တော့ဂျင်းနေပိတ်သွားပြန်ပြီအနောက်ဘက်ကတကားကြီးပွင့်နေပြီအဲ့ဒီတကားကလွတ်မြောက်သွားတဲ့ပုဂ္ဂိုလ်ကလူပေါင်းတသိန်းမှမှတယောက်နှစ်ယောက်ပဲတဲ့အကုသို့ကံဒီကြောင့်ဒီတရားအတိတို့ညာတို့ရအောင်မကြင့်မကြံမအာမထုတ်တဲ့ပုံကိုယ်တရားလောဘကံဒီဒေါသကံဒီမောဟကံဒီအာဟုသောကံတို့ကြောင့်အဲ့တလို့ဒုက္ခရိဘကိုရောက်ရတာအာတောင်ဘက်ကတကားပွင့်လို့ကြီးမြောက်ဘက်ကပြေးကြပြန်ပြီအနာရောက်ဂျင်းနေပိတ်သွားပြန်ပြီဟာဘယ်ကပွင့်နေပြန်ပြီအရက်လေးမျက်နှာအပေါက်ခိုက်ပေါက်ယူဇနာတရားပြေးနေရတဲ့ဘဝတယောက်လဲမဟုတ်တခါအာကြောက်เสียကောင်းတဲ့ဘဝခေါင်းငယ်မှာအတန်လို့အောင်អော်ပြီးနေရတဲ့ဘဝအဲ့ဒီဒုက္ခနဲ့ရှင်တွဲရင်အခုပူနေတဲ့ဒုက္ခကမပြောဘူးလောက်ကလေးပါဟုတ်ကဲ့လားဘင်းတို့အိန္ဒိယနိုင်ငံမှာဆိုရင်အခုထိပဲနေရာတိသိပ်ပူတာလေးလာပဲငါးလာပဲဆိုပူလွန်းလို့လူတွေဟာအည်ပြားတတကြွကြတာနူနာယောဂါတွေဖြစ်ပြီးသေကြတာအသက်ကြီးတဲ့ပုဂ္ဂိုလ်တွေသေကုန်ကြတာနော်ခုတိတောင်မှဟိုတုန်းကတော့မပြောတတ်ဘူးအဲ့လောက်ပူတဲ့ရဲအချိန်မှပူပင်ပူညာတော့လေအဲ့ဒါကိုသီခံခြင်းဖြင့်တရားမှတ်တော်မူကြတာသုံးနှစ်တန်နဲ့အဲ့ဒါလိုမှသုံးနှစ်မြောက်တဲ့နေ့မှာယဟန္တာဖြစ်တယ်နေရာဒီမလန့်ကြည့်လို့မိုးရာဒီမှာလဲမိုးဘယ်လောက်ယွာယွာဒီဒီရင်မြင်ထဲမှာတရားမှတ်တယ်ဆွမ်းဖုံးပေးတဲ့တရှင်တော့ပဲအရေးကိုအရေးအောက်ကိုဝင်ပြီးဖုံးပေးတယ်အဲ့ဒါလောက်ထိကိုသရတရားကိုတင်ပြီးတော့အလုတ်လုတ်သွားကြတာနော်တောင်တရားဆိုတာယောဂီတို့ရဲ့တာမစေတနာသရတရားနဲ့တရားဆိုတာမရနိုင်ဘူးနော်တရားရသွားတဲ့ပုဂ္ဂိုလ်တို့ဟာဘာရှိတယ်စိတ်တပ်ပိုင်ဆိုင်ရာရင့်ကျက်တယ်ကိုယ်နဲ့အသက်မငက်ကွက်ဘူးဟိုဖောက်ပြန်မပြောနဲ့အရေးတိဆုတ်သွားပြီးစီအသွေးတိခန်းသွားပြီးစီအယိုးတိကြည်မသွားပြီးစီအဲ့ဒါလို့စိတ်တက်ပြေဝါစွာပြီးအလုပ်လုပ်ရတာနော်တဏှာကြီးဆိုတဏှာကြီးမပြည့်တင်မြတ်ကာလပတ်လို့ဘယ်လိုဖောက်ပြန်ဖောက်ပြန်မလှုပ်ရဘူးမရွှေ့ရဘူးမပြောင်းရဘူးမကုတ်ရဘူးမလှုပ်ရဘူးတိညတိခံခြင်းဖြင့်ဝေဒနာကို
လွန်ရောက်အောင်ကြိုးစားရအဲ့ဒါလို့ထိုင်လိုက်ထိုင်မှရမှဇဉ္ညာမနဲ့အရိယာဘုမှန်လာတဲ့အခါမှာကိလေသာတွေပါပါလာတော့တာပေါ့ကိလေသာပါလာတော့ရုပ်ကိုပိုင်းခြားသီးလာတယ်နာမ်ကိုပိုင်းခြားသီးလာတယ်ခန္ဓာပြောခဲ့ပြီးပြီလေးလေးဝါးဝါးလေးရှူပြီးခန္ဓာတကယ်လုံးကိုညံနေချုံပြီးတော့ကြည့်တော့ခန္ဓာကဟိုနာကတစ်မျိုးဒီနာကတစ်မျိုးဘုကဖောက်ပြန်ဒီကဖောက်ပြန်တင်းပြလာပြီးကျင်ပြလာပြီးအောင့်ပြလာပြီးကြိုက်ခဲပြလာပြန်ပြီးအဲ့ဒါလို့ခန္ဓာတကယ်လုံးကဟိုနာကတစ်မျိုးဒီနာတို့ပြလာလို့ရှိရင်ဒါလှုပ်ဖို့ပြလာတာမဟုတ်ဘူးရွှေ့ဖို့ပြလာတာမဟုတ်ဘူးဟုတ်ကဲ့လားမှတ်ဖို့ပြလာတာမှတ်เสียရပြလာတာဘာဖြစ်လာတာခန္ဓာကမှတ်ဖို့ပြလာတာဟေးယောဂီနင့်ခန္ဓာကြီးနင့်ခန္ဓာတရားပြနေပြီမမြဲတဲ့ခန္ဓာကမမြဲဘူးလို့ပြောနေဒီမှာကြီးဒီမှာကြီးဘယ်သူကပြောနေတာခန္ဓာကအိဟိပတ္တိကောနဲ့ပြနေတယ်လေအိလာပတ္တာရှုဒီမှာကြီးသန်းနင့်ခန္ဓာကငင်ကသုတ်ကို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 မြဲတယ်လို့ထင်ကြီးခဲ့တယ်ရှမ်းသာလို့ထင်ကြီးတယ်စိတ်သွားနေကိုပါလဲထင်ခဲ့တယ်မင်းထင်တယ်လို့မဟုတ်ဘူးဟဲ့ဒီမှာကြီးဉာဏ်ခန္ဓာဖောက်ပြနေတယ်မကောင်းဘူးဒီမှာကြီးဒုက္ခသစ္စာဆိုတာမင်းဗဇ္ဇကအော်နေရတာမဟုတ်ဒီမှာပြနေတယ်ဒီမှာကြီးစမ်းဒီမှာကြီးစမ်းဒီမှာကြီးစမ်းလို့ဘသူကပြနေတာခန္ဓာကပြတာကိုစိတ်ရှိရှိထားပြီးကြည်ရတယ်အဲ့ဒီကြည့်မှာဝေဒနာတွေမြဲမြဲပေါ်လာပြီဆိုရင်တင်းမထားနဲ့တောက်မထားနဲ့အောက်မထားနဲ့စိတ်ကိုချော့ချတာခန္ဓာကိုချော့ချတာခန္ဓာတကုတ်လို့ချော့ချတဲ့စိတ်ကိုချော့ချအေးအေးလေးပုံမှန်ကလေးဩမဆရာပေါ်နေပြီခန္ဓာကိုကမကောင်းတဲ့ခန္ဓာကမကောင်းတဲ့သဘောတွေဆောင်ပြနေပါပေါ့လားပထမတိဩမကောင်းတဲ့ခန္ဓာကမကောင်းတာတွေပြနေပါပေါ့လားအဲ့ဒါတော့သိပြီးတော့အဲ့ဒီပြတဲ့မြန်းများပေါ်တဲ့နေရာကိုစိတ်ကညှက်ကိုင်းပြီးပြန်ကြည့်ညံ့ပြပေါ်နေတဲ့နေရာကိုစိတ်ကညှက်ကိုင်းပြီးကြည်တင်းတာလေးပေါ်တင်းတဲ့နေရာထောက်ကြည်ကျင်းတဲ့နေရာပေါ်ကျင်းတဲ့နေရာထောက်ကြည်အောင်းတဲ့နေရာပေါ်အောင်းတဲ့နေရာထောက်ကြည်လှမ်းကြည့်တော့အကြည့်ခန္ဓာသည်အကြည့်ညာအောင်းမှာတဖြုတ်ဖြုတ်တလှုပ်လှုပ်တရွာရွာတမွားမွားလေးတွေထင်ရှားနေတာလေးကိုညံနဲ့ထောက်ပြီးကြည်ရတယ်ဟုတ်ကဲ့လားပေါ်တဲ့နေရာပေါ်ခန္ဓာမှန်စွာကြည်ရမည်ပေါ်နေတာသည်ယောက်ျားမဟုတ်ဘူးနော်ဘုန်းကြီးမဟုတ်ဘူးယောက်ျားမိန်းမမဟုတ်ဘူးနော်ပေါ်နေတာကပရမတ်ယုတ်တရားယုတ်ကဖောက်ပြန်ပြနေတာအသူကဖောက်ပြန်ပြနေတာရုပ်ပနလက္ခဏာရူပံဒီလိုပြတယ်လေဖောက်ပြန်တတ်တဲ့တတ္တိမို့လို့ယုတ်တရားဝိပရိနာမလက္ခဏာရူပံအထူးဖောက်ပြန်တတ်သောသဘောမို့လို့ယုတ်တရားဟုတ်ကဲ့လားရူပံ32ပါးသောကောဋ္ဌာသ42ပါးသောကောဋ္ဌာသတို့ဖြင့်တိဆောက်ထားသောဓာတ်ကြီး4ပါးတို့ဖြင့်ဖွဲ့စည်းထားသောဤယုတ်ခန္ဓာကြီးသည်ဝိပရိနာမလက္ခဏာဖောက်ပြန်ခြင်းသဘောရှိ၏တန်ထိုသဘောကြီးအနိစ္စောတိအနိစ္စဟု၍၎င်းဒုက္ခောတိဒုက္ခဟု၍၎င်းအနတ္တောတိအနတ္တဟု၍၎င်းဒုက္ခသစ္ဆံတိဒုက္ခသစ္စာဟုသို့ဇာနာတော့သိပါသည်ပတ္တတော့မြင်ပါလေဩမမြဲတဲ့ခန္ဓာကိုယ်ကမမြဲတယ်လို့ပြနေပါဘောလားစင်းရဲတဲ့ခန္ဓာကိုယ်ကစင်းရဲခြင်းသဘောတွေပြနေပါဘောလားခန္ဓာကပြနေတာကိုယ်နဲ့မဆိုင်ဘူးเนาะအရှင်းမခံနဲ့ငါနာတယ်လို့အရှင်းမခံနဲ့ငါမခံနိုင်ဘူးလို့ငါမမတ်နေဘူးသူကငါဒိဋ္ဌိမကတ်စီနဲ့ဟုတ်ကဲ့လားတော့ပြီးငါအဖြစ်နဲ့အရှင်းခံရင်အဲ့ဒီပုဂ္ဂိုလ်ဒီဒိဋ္ဌိကတော့ပြီးငါလုံးလေငါမဟုတ်ပါနံယုတ်တာမှန်စွာညာမှာမြင်အနဲ့ပါမြင်ရမယ်နံယုတ်နှစ်ပါးကိုမြင်ရမယ်ဖောက်ပြန်နေတာကယုတ်တရားဖောက်ပြန်မှုသဘောကိုအကက်ခတ်ပြီးလက်လက်သိနေတဲ့သဘောလေးကနံတရားချင်းနဲ့နော်ဖောက်ပြန်နေတဲ့သဘောအစုကလှမ်းပြီးတော့မြင်နေတာလေးကယောက်ျားပါရဲ့လားမိန်းမပါရဲ့လားပုဂ္ဂိုလ်ပါရဲ့လားတတ္တဝါပါရဲ့လားမရှိဘူးသူဓာတ်တတိလေးကဖောက်ပြန်တဲ့သဘောနဲ့သိမှုသဘောတရားခဏခဏလို့တရားအာထုတ်ပြီးဆိုဩဝါဒပေးတဲ့ကသဘောခန္ဓာကိုမြင်အောင်ကြည့်သဘောခန္ဓာကိုမြင်အောင်ကြည့်အပျောခန္ဓာကိုမကြည့်နဲ့ဒီပုံသဏ္ဍာန်ကြီးကအပျောခန္ဓာဟုတ်ကဲ့လား
Yauja khana, mima khana, yi abyo khana, binya. Abyo khana ga, binya. Tabo khana ga, parama. Tabo khana ga? Yoru nale re no. Ko khana go ne, doebi jita. Khana go nyali ne, shingha ga jita. Deyasura ga, ko khana go, bora li ne, diga hora ne, de tete pshani yama. Mielwali shabi, khana go ji, dodori mo, mesile, maybe khana go ji. Tubrago lama jina. Go khana go jini ma, o khana ga boni de, pena boni de, o dina boni de, o pobyani bi. Pobyani da ha, a tongi mo, a kayi mo, dratta naji mo bu. No? Takaronga, oyendo, yeda yita kuma, tenge jini, dea tanya. Tuale, tamasiriya, bita de bogori suro. Diyama bina talala sura tu babiole lepsoli dila malure tavido aku yona kwe dwavi yoko tui dwavi ya tinima yo tui da ha bedo tui da biozama ha baita mali yokulia kwekwe li kwa yokulia kwekwe li adoni kwebi meni da ame otoka no pung nashiye Yodo midi ma, the boli li, a dom ho yabu li, a dom ye kerji mo yabu, a dom kesura, binya, a dom kesura, the boma, parama, kangido me yabu, a dom ye mo, a kerji mo bu, bonsan a meji mo bu, a pulemo, a mele mo bu, hogela, the bogali, tiziali, the boli, Tin the boli, down the boli, on the boli, chin the boli, kite the boli, kay the boli. Okay, no? Edlo, kanago yiga, the bosuraga, tutadiga, popyan at the boli. A dung mo hu, a kaji mo hu, shidoka popyan amo hu, shidoka binya, tusura binya, kasura binya, leche bonano binya. Okay, la, binya go, no, nan yo napya. Are eh? Binya go, no lie, Yaujamima Bolesibuna, no lie, paper tale, Chini da liga, Pobiani de, Yodea, Lambi, Dini de, Nandea, Paneva, she de, Bogo Bayela, Tadawa Bayela, Shingochiela, Paduga Piani da, Kanda ga Piani de, Kanda ga Piani da ligo. Tadili tau bido singke singke tika mejiyare seche jejiyare zwete mejiyare Pabiyan mabiyone he kana Pabiyan mabiyone ayiri sotwabi si sure seko Payamba biole sura Awadu dadu manda lohida Atuiri kanwabi si Bedoma malone mashwine mabiyone Adari le pyesi dwabi si Abayme mabiyat lunche dwabi si A yuri chima gavisi, edu sita go dimbido kanago kaimba. Shiela. Bago dimbido. Sit by sanyago, zueluna wuriya, the radiago dimbido kaimba. Pobian mabione, get led wavi di miluko. Ya zenhe kanaye, dodo nyangaro, a tin adamaji luni yaramo. You yuri can edi bore the body with jibi oh pitchin pitchin at the pew pew the lolo pitchin the body with jini over koga pitchin pitchin the canago jibi or dika mani yame pibigo mami mambene adi adam a hone mona jenny mesuino he hine obido in a obi pieni mesu era deyama over madeyaluta nga yoni lo nga makanga oni that sure Yo, ye da ni ma bao dan jia ni, xin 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 ni, a ti a zhe ma gu lou kan da, ai da jia ni, ai da ge la ma da pe gu xin duan de de, nan lai bi no, du do pi qin pi qin gu mi bi do, wei de na ye le kan na gu mi bi di ni gu ai ni li li pi mi ni ya mi, ma o ya wu, a da ma tui ya wu, de ya su de lou ga di ni de lou gu, ya su a pe ya ye, su ma de ya lo ha. Tini ne do bo no, pyo ke bibi, ko amu ya le, te mwe de alo. No amu ya le, te mwe de alo, se amu ya le, te mwe de alo. Teha sura, te mwe de alo.
ချင်းချင်းတန်းတန်းအလုံးမဟုတ်ဘူးဟုတ်တယ်လားတခါတည်းပြောရင်တခါတည်းရောက်လာရိတ်တာမလာအာထုတ်တယ်အာအနာကလူတောင်းကလန့်ဖြတ်ကုန်တာရှူချဲချွေလောက်ကလေးတော့ဝယူပြန်ပြန်လို့ဝယူပြန်တယ်လို့ပဲပုံစံခန္ဓာကိုတော့နေပြီးတော့ဟာဒုက္ခပါပဲဘာကြီးဖြစ်လာကိုတောင်းကဟာဘယ်လိုဖြစ်တာလဲအဲ့ဒါအနာတော့ယောဂီသူ့ရဲ့ပေါင်ကိုဒုက္ခလေးနဲ့ထောက်ပြီးတော့ယောဂီတတိတာစိတ်ကိုချော့ခန္ဓာချော့ချတရားဆိုတာလေအဲ့တလို့မဟုတ်ရဘူးဖျားစကားကိုနားထောင်တပားစကားကိုနားမထောင်နဲ့တပည့်တော်တို့ဆရာသမားကဒီလိုမှတ်ခိုင်းတယ်အဲ့ဒီဆရာသမားဆိုတာတပားဖျားမဟုတ်ဘူးဖျားစကားကိုနားထောင်ဖျားကပတံပယံကာယသင်္ခါရအာသာသိက္ခမတိသိက္ခတိပါသာသိက္ခမတိသိက္ခတိကျန်တန်းသောရှုချိုက်မှုလေးတတိလက်မိပြီဆိုရင်လည်းသိမေးအောင်ပြန်ထိန်ပါတဲ့ဘုရားကတခါတော့ခက်ကြမ်းကြမ်းလေးရုပ်ကြမ်းလေးပုံပြီးလို့ရှိရင်စိတ်ကိုပြန်ချော့ခန္ဓာချော့ချစိတ်ကိုချော့ချခက်အေးလေးကြီးတည်ငြိမ်သောအိန္ဒြေကလေးဖြင့်သဘောလက္ခဏာကိုကြည့်ပါတဲ့တရားဆိုတာငြိမ်သက်ရတယ်တည်ငြိမ်ရတယ်ဟုတ်တယ်နော်သိမေးတယ်လို့လေဒကာရမတို့ရင်ဒီနိဗ္ဗာန်ဆိုတာအလွန်သိမေးတယ်တရားမညာဘုံညာနိဗ္ဗာန်ချမ်းသာအလွန်သိမ်မွေ့တဲ့အလွန်သိမ်မွေ့တဲ့တရားကိုသိမ်မွေ့သောယုံနံသိမ်မွေ့သောဖြစ်ချင်းဖြစ်ချင်းကိုမြင်ရမယ်သိမ်မွေ့သောဖြစ်ချင်းဖြစ်ချင်းကိုမြင်ဖို့တဲ့သိမ်မွေ့သောကိုယ်အမူအရာသိမ်မွေ့သောနှုတ်အမူအရာသိမ်မွေ့သောစိတ်အမူအရာမွေ့ရဟုတ်ကဲ့နော်ဒါကြောင့်ဘုရားကကိစ္စံတော်ဝါကိစ္စမတိပဇာနာတိတရားနောဝါတရားမတိပဇာတိတောမတိတိပဇာနေကြွားတဲ့ခါလဲအမှတ်ကလေးနဲ့လာနေခါလဲအမကလေးနဲ့ရှာတဲ့ခါလဲအမကလေးနဲ့ကြွတဲ့ကဖြည်းဖြည်းလေးကြွလဲကြွတယ်ကြွတယ်ကြွတယ်ဒါနဲ့လှမ်းတယ်လှမ်းတယ်လှမ်းတယ်တော့ချက်လောက်အခုရှာတဲ့ခါလဲရှာတယ်ရှာတယ်ရှာတဲ့အမကလေးနဲ့ထိတယ်ထိတယ်အိုစစ်ကတရရင်ရွေချမ်းမှုကြည့်ရတယ်ကြွခြင်းနဲ့စစ်တီကြွတဲ့ကမရှိတော့ဘူးဝိပဿနာဉာဏ်လိုက်ကြွသည်ပြက်လှမ်းရင်လှမ်းတဲ့ခါပဲလှမ်းသည်ပြက်ရှာသည်ပြက်ထိသည်ပြက်ရိတ်ကြည့်ကြည့်ဖြစ်လဲချုပ်လဲဖြစ်လဲချုပ်လဲဖြစ်ပြတဲ့လက္ခဏာတက်ကိုကြည့်ပြီးတော့ဇဉ္ညာမှတ်ရင်းနဲ့တိမ်မွေ့သောအမူအရာဖြင့်ကြည့်ရပါတယ်ထိုင်နေတဲ့အခါမှာလည်းပဲတိမ်မွေ့သောအမူအရာဖြင့်ကြည့်ရပါတယ်သွားသွားနေတဲ့အခါလည်းတိမ်မွေ့သောအမူအရာဖြင့်ကြည့်ရပါတယ်နားလဲတယ်နော်တရားဆိုတာဘုရားရှင်ရဲ့အဆုံးအမတရားဟာတိမ်မွေ့တယ်နော်တိမ်မွေ့သောသဘောကိုဒီခေတ်မှာကဘလို့ဖြစ်လာတဲ့သာသနာနောက်ွယ်ဖြစ်လာတော့တရားတွေကဖရားတရားတွေပြောက်လာဒေသနာတော်နဲ့ပိဋကတ်တော်ကလာတဲ့တရားတွေပြောက်လာပိဋကတ်တော်ကိုအသုံးမပြုတော့ဘူးတခါတချို့ကယုတ်ကျန်းကြီးနဲ့ဇရိုက်ကျန်းတာကိုဇရိုက်ကျန်းတဲ့ပုဂ္ဂိုလ်တယောက်ကဟိုတိုင်းမကြအတင်းအတော့မှတ်လိုက်တဲ့ကဒါတွေသဘောပေါက်သွားအဲ့ဒါကိုဘင်းရင်ဒီလိုမှတ်မှရတာလို့အယူဝါဒကဆွဲသွားပြန်ရောအဲ့ဒါဆိုဖရားအယူဝါဒမဟုတ်ဘူးလေဟုတ်တယ်လားလောကမှာကြောက်เสียကောင်းဆုံးကအာဇရိယဝါဒနီးကြောက်เสียသေးကောင်းတယ်သူ့နီးငါနီးကကြောက်เสียကောင်းတယ်ဒါကြောင့်ဘုန်းကြီးတို့ကတော့ဖယားနီးကိုပဲဟောတယ်ဖယားရှင်ကဘယ်လိုဟောတာပိဋကတ်တော့ဘုန်းကြီးဆိုရင်အမြဲတမ်းစာကိုကြည့်နေရစာကိုဘယ်သုတ်တန်ကဘယ်လိုပြဗိဓမာနီကဘယ်လိုပြခန္ဓာကိုကြည့်တယ်သုံးသပ်တယ်အော်ဖယားအဆုံးမနဲ့ခန္ဓာအရှိနဲ့ညာအသည့်နဲ့ကိုင်းပြီးတော့အော်ဖယားကပြောဖို့နေဖို့ထိုင်ဖို့စားဖို့တောက်ဖို့ဒါလေးတွေကတိမ်မွေးရပါတယ်ကာယမုဒုဒစိတ်ဒမုဒုဒကာယကမိညာတစေတကမိညာနာကာယသုကရာစေတသုကရာကိုယ်ဖြောင်းမခြင်းစိတ်မဖြောင်းမခြင်းကိုယ်နူးညံ့သည့်စိတ်ဤနူးညံ့မှုသဘောလေးကိုချင်းပြီးတော့ကြိချုပါများလာတော့ယောဂီပုဂ္ဂိုလ်သည်စိတ်အလွန်ချမ်းသာလာတယ်စိတ်ကြည်လင်လာတယ်စိတ်ကြည်လင်လာတော့ရုပ်ရဲ့သဘောလက္ခဏာကိုတွေ့လာတယ်နာရဲ့သဘောလက္ခဏာကိုတွေ့ရတယ်။ရုပ်တရားကြည့်လိုက်ပြန်တော့လေစက္ကန့်နဲ့ဖြစ်ပြီးပြည့်နေတာလေးဒီဝေဒနာကြည့်လိုက်ဖြစ်ပြီးပြည့်နေတာလေးဒီသင်ရဲ့ခန္ဓာကြည့်လိုက်ဖြစ်တာပြည့်တာသင်္ခါရရဲ့ခန္ဓာကြည့်ဖြစ်တာနဲ့ပြည့်တာဝိညာဉ်ရဲ့ခန္ဓာကြည့်ဖြစ်တာပြည့်တာခန္ဓာ၅ပါးလုံးကိုတပါးချင်းတပါးချင်းတပါးချင်းထောင်းထောက်ပြီးတော့ကြည့်လိုက်တဲ့အခါမှာယူကလည်းစက္ကန့်နဲ့ဖြစ်ပြီးပြည့်နေတာလေးပါခံစားတဲ့သဘောလည်းစက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့မှတ်သားနဲ့ဖြစ်ပြီးပြည့်နေတာလေးဒီအော်သူ့ဟာသူဖြစ်ပြီးသူ့ကနေပြည့်နေတာကိုသူတဘောသူဖြစ်ပြီးတော့ပစ္စည်းနေတာကမြင်မှန်များလာတော့တုံညဖြစ်သွားချဘာတခုမှကင်တွယ်ပြစရာမရှိတော့ဘူးเนาะတုံညတော့တုံညတနိဗ္ဗာန်အာနိမိတနိဗ္ဗာန်အပ္ပနိတနိဗ္ဗာန်ဖြစ်လာစိတ်သုံးသွားပြီ
खाना तो बोलो माँ भात को माँ कहीं तो अभ्यास है मशीन डाबू मस्सिया गली तकुने मनी डाली तकुड़े तो खाने तमारी चिंजाओ आधुबा गोई मिने डे प्यार बटुलो लो जेडी बटुलो लो नमी डी विंग ने वागने प्याकने ने प्याद वाले डे ऐरा नमी विंग वाला ऐरा बिन्या प्यार बोना बिन्या ने डबी डो प्यार पुया ने प्यार ऐरा बिन्या को डुइडा प्यार का परमाने डुइया में खोले ला पोनों ने कानों ने न्यानों ने टुकुरों ने ना बिना प्यार चीये पोंडों को परमाने न्याने पुया में मिसी ने पुयो ने मबीबू ना लोंगा ने पुया ले दिले प्यार ये सोमा को पिचिं पिचिं ने खना को मीने जिंदी प्यार को टुइडा ने चुडू बे भाभी लो डो प्यार का यो धमा बादा डी लो मा बादा डी यो जिं बोगो डी धमा ना भया हो बो न्यू मेलो तो बोगोलो बोगो दिंग मंगा भैया को पता रहते में दी मोदी भी तैयार को ट्वी है भैया को ट्वी भी तैयार को ट्वी मा भैया को ट्वी रानो तैयार मधु देवू सुई भैया से भैया मांगो मापूया देवू पिन्या भैया को भाई मिली में तरह भैया तका भैया पिन्या भैया दागो भाई मिली में परमा भैया को परमा भैया को न्याने मा भैया ची है सोमा को खाना कोरे मा टीवी नी डे ओ मैं स्वाम भैया मी ना माने डा मैं स्वाम भैया टीवी डे खाना टकोरो मैं ना तरह जा पिछवी बीज नी डे भैया पिछवी बीज नी डे भैया ओ भैया ची बियो रा माने डा भैया लूलू भैया सोमा ली खाना को पिछवी बीज ले खाना डक लू निशाय ले खाना ली डी दुखा ये ले खाना ली अन्यदा ले खाना डक टकू जी टकू जी अनिशा को मी दुखा ने अन्यदा को मी बीता भैया दुखा ये लेखना को मिलोची अनिश्चा ने अन्यदा को मिलता तकुगुदा मिलती दुखा ये लेखना को मिलती सीए नी डे अरे सीए जी ये लेखना तब्यो प्यो तल्लो लो तयुआ युआ तमा माली प्योंले मुले खना दकले गु न्याने ठाबी रोजी ना त्याह सुरागा ती प्याशी मा ठाई मा त्याह यारा मोपु नियारे मा त्याशी डे देखा रहा मारी ब्योपु बाले माटी का मादा देखा माजी ली माटी का मादा माटी का युवाजी या अम्मी यहाँ तो शिम्या दोनों जेठों वाले ते यह आठों निजारे वजी भी आठों निजारा तने जादो आया दारो जी ली जगाले में ब्योपा पे मिजी डो मेरोजी डे मेरोजी डो का बेसिली बाले ठाबां ठारो ठोगाले शिनी डो ठीठमे को मस्सा แต่เอาเตียดีย่างอาทุนีดาบ้าดีโลจีนีดีโลจีนีดาโอ้ถ้าสุดจะวิ่งดูโลจีนเราไม่ยาวละยาดาบ่เมรอจีเนี่ยนี่อะไรมาลุยาตัวตัวลาลาชายชายน่ะทำไมเช่ปีโบจองเนี่ยมาเตียมาลุยาเนี่ยลานาดีนั่งที่เบี้ยชาดาดีชาดีเบี้ยที่ดาที่ดีเบี้ยทำไมโอ้มวยดาลีก็จะยิ่งกันเนี่ยจองเลยตัวดาลีดีโอ้ขนาดเลยตะคุกันเลยไปอีตัวดาลีดีอ๋อนุยตัวดาลีดีปูตัวดาลีดีโอ้ขนาดเพื่อบีขนาดเพื่อตัวละเพื่อเด็ดตะโบเล็กขนาดเลยกู ปูราดีอีรามุอีราดีนุยรามุนุยราดีเต้านามุเพียรตัวเช่าแต่ขณะตะคุกันเนี่ยตะก้าอีตัวราดีตีนตัวราดีดิปัทวีดะโกดุยเดตีนี่ดุยปัทวีดะขณะรีพีบีเพียรตัวเมชีบีอันดาวอสาธุบ่อเลยชกบ่อสาธุบ่อชกบ่อดีตัวบ่อดะโกเก็คขับไปจี้อะไรเนาะปาลุยามะตัวบ่อดะโกเก็คขับยามะตัวบ่อปอนีเดตัวบ่อขันดา ชินะเนาะขานากะปองเวเนี่ยตะโบเลขนาดะโกญาณนี้เนี่ยจี้ปี้มัดยาเลยอ๋อขานาปองนี้เว้ยตีมุ้ยตอตะโบดิตะคาเนี่ยตะมาดิฉิงยาละเดคามาโยกะอลอนตีมุ้ยละเดตุกขุมายกดิปอละเดจันนะเนี่ยเวทนาลีดิสึกตัวบีสุยตุกขุมายกดิปอละเดตีมุ้ยมุ้ยนูนูญาญะตะคาเดมัดเสียดอมะชีดอกบามัดยามะมะตีบุผิดตัวเดเวทนาเลวินิโทลีเลมะปอบ เขาหน้าไปหน้าจีโร่เลยมาปอบฮาเดียเท่าจีเลยมาปอบผ้าไม่ยามมันไม่ได้พิชิตอะไรอะไรก็เสกอบยังจีเสด็จนุบัตนาพยังไงอ๋อมาเสียมาชิบุตีเดตีเดตีเดปัทมาอาทิตย์ดูดีอาทิตย์หมดดอกบุดูดีอาทิตย์ทัดยาตีเดตีเดตีเดอาทิตย์สิกลิบุพยังกะพยังกะตีเดอ๋อมาเสียมาชิบุตีนี่อาทิตย์ตีเดมาชิบุตีเดอ๋อขณะปอบิขณะเปียดวาระขณะพิบิขณะเปียดวาระเว่บาตะคุมา ที่ด้านเจ้าข่ายเนี่ยเจ้ามาชี้ดาวก็มาชี้เดียดได้ชิงเงินนี่มีนาดาบ่ยังงั้นมีนาโน่ปุ่นตรงนี้มีนาโม่บุโน่
ไอ้น่ะกิริตาริปาลาล่ะกิริตาริปาลาเลยมีนาริกิริตาริปาลาเลยกิริตาริปาลาเลยอซวยริปุ๊ดล่ะเลยอซวยริงาซวยตูเสปกโกซวยตัตตวะเสไม่ศีดอกอูเตย่าส่วนเพยะอซุมาเตย่าตะคู่หลอกไปมีนล่ะบะตุเตย่าโลไม่ซวยดอกอะกูกะเตย่าริซวยเตตุเตย่างาเตย่าริซวยดากะมียาดิงาตูนี้งานี้ซวยเตปกโกมียาดิ นี่จ้ะพญานี้ตะคู่ไปชื่อดาเป้เสียรอมาซีเสียรอรีก็เลยบะตุอสงมาฮ้อดามะกุเสียรอรีก็เลยเอซนนโซญาณิญาณิจาเสียรอเสียรอรีเนี่ยบะตุนี้พญานี้พญาเนี่ยอสงมาโหฮ้อได้ตั้วตาจ้าวพญานี้ผิดยามดิเสียรอโตดิปริปิฏกัตโตเมตตุโกยิบี้ดอฮ้อจาดาเปล่าจาดาปิฏกัตโตมาล้วยได้เตย่าดอดิดาพญาอสงมาหมอบู ဟုတ်တယ်လားတော့ပရိယတိအာမရှိဘူးဆိုရင်တော့ဒါသူ့နီငါနီးတွေဆွဲနေမှာပဲစာပေကျန်ကောင်ကမသိဘူးစာပေကျန်ကမလုပ်ဘူးအဲစာပေပိဋကတော်မြတ်တော်ကိုမနှလုံးမသိဘူးဆိုရင်တော့ဟောတဲ့အခါအရာအမောင်းမောင်းအမှားမှဖြစ်လာတတ်တယ်လူတွေဆိုတာကဘာမှမသိဘူးလीအဟောပြောင်းအပြောကောင်းလို့ရှိရင်လူတွေကကပ်ပါသွားတာပဲဟာအပြောကောင်းအစီအရင်ကောင်းလို့ရှိရင်ပါသွားတာပဲလူတွေဆိုတာကဘာမှလည်းနားလည်းပိဋကတော်နဲ့
လိလမမရှိဘူးဆိုရင်ဆရာကောသာမကောင်းနဲ့ကြာကြာနာနာခခနာနာမကြင်ထားဘူးဆိုရင်ဘုရားကတော့ဘာပြောလဲဆိုတော့ရန်တို့ပုရုဇဉ်တို့ဒီလူတယောက်ကပြောတယ်ပြောတယ်မှာဟုတ်နိုင်တယ်ဟုတ်တပါးကပြောရင်ဟုတ်မှာပေါ့ဟုတ်နိုင်တယ်เนาะနောက်တယောက်ကပြောရင်လည်းဟုတ်တယ်ဟုတ်တယ်သူတပါးမျက်နာကိုကြည့်ပြီးခေါင်းညှိနေရတာပုံကိုယ်တွေပဲတဲ့ပုရုဇဉ်တွေက အရိယာဒီကြပြန်တော့အဲ့ဒါလိုခေါင်းမကြီးဘူးတဲ့အဲ့ဒါလိုခေါင်းမကြီးတော့ဘူးသူတပါးမျက်နာမကြီးတော့ဘူးတဲ့ဘယ်သူမျက်နာကိုပဲကြည့်လို့ရှိဘုရားရှင်ရဲ့အဆုံးအမတန်ဘုရားမျက်နာကြီးဩမြတ်စွာဘုရားကကြည်လို့ဟောထားတာကိုဘယ်သူမျက်နာမှမကြည့်တော့ဘူးတဲ့နော်ဘုရားရှင်ကဒီယုတ်တရားရဲ့မမြဲမှုကိုတွေ့အောင်ကြည့် နန္တရားရဲ့မမြဲမှုကိုတွေ့အောင်ကြည့်ယုတ်တရားနန္တရားတို့ရဲ့မမြဲခြင်းလက္ခဏာကြည့်သုံးဆင့်မြင်ခိုင်းတယ်ယုတ်တရားရဲ့မမြဲခြင်းဖြစ်နေတာကြည့်နန္တရားရဲ့ဖြစ်ခြင်းပြန့်ဖြစ်နေတာကိုကြည့်ယုတ်တရားနန္တရားတို့ရဲ့ဖြစ်တာနဲ့ပြစ်တာလေးကိုကြည့်ဟုတ်တယ်နော်ဝေဒနာရဲ့ဖြစ်နေတာကိုကြည့်ဝေဒနာနဲ့ပြစ်သွားတာကိုကြည့်ဝေဒနာနဲ့ဖြစ်တာပြစ်တာကိုကြည့်သုံးဆင့်ဖြစ်
ยุคนั้นอจิ้งจ้องยุคนั้นน่ะบ้าตุติตุตบอตุผิดปิเป็ดนี่บ่พอล่ะโตผิดตบอลีติเป็ดตบอผิดจริงเป็ดจริงลักษณะตะคลีกูญาณนี้เนี่ยกัดลุกัดลุลั่นลุลั่นลุจี้ปิ๊ดตุ้ยนี่ยะเมตึงๆมวยๆตุ้ยนี่ยะเมอริยะโพชิชิทายินเนี่ยเต็มมวยนี่ยะเมติญีปิ๊ดจောက်แดนนี้โลผิดล่ะวิปัตตนัญญ์ทายนี่ได้ยกิผิดเป็ดเนี่ยแม้เนี่ยไก่ปิสุยิน โอ้เต็มมวยบิถ้าเปลี่ยนแล้วเต็มมวยไม่ตัวเปลี่ยนเต็มมวยไม่ลาเปลี่ยนเต็มมวยสิไอ้นี่ก็ก้าวทัวบิปวัญญ์นี่ก็จี้ก็ไม่จี้ดอกตะแกวิปัตตนัญญ์ฉายได้ปกปิเป็ดนี่เพี้ยนๆมีลาได้ปกอริยะมาเพี้ยนได้ปุเป็ดนี่เพี้ยนๆมีลาได้ปกว่าปวัญญ์นี่เนี่ยญัสิโกราไม่จี้ดอกเนี่ยเราก็ชาบิไอ้นริยะตันวรติละปี้ส่งทัวบิญัสิไอ้นริปี้ส่งทัวบิ นาอินทรีย์นักข้าวอินทรีย์ชาอินทรีย์โกอินทรีย์สิมันอินทรีย์สกุลอินทรีย์ตอดอินทรีย์กานอินทรีย์ชีวินิกายอินทรีย์มันอินทรีย์อินทรีย์ชาวบ้านตะการลงทัวบีเอ็นตัวอินทรีย์ชาวบ้านตะการลงทัวมากูอีนุญญาเต็มเวนุอีนุญญาเต็มเวสิอีนุญญาเต็มเวสิกานุญญาเต็มเวตัวดานเนี่ย กูอมูยาเลยนุญญาเต็มมวยเนี่ยตุกกะแลสกาပြောတောင်မှခတ်တူတူပဲပြောဖြစ်တယ်ဖြည်းဖြည်းလေးသာပြောဖြစ်တယ်ကျန်ကျန်တန်တန်မပြောတော့ဘူးဘာဖြစ်လို့လဲစကားကိုကြာကြာများများကြီးမပြောတော့ဘူးလူဒီနဲ့စကားသိမပြောတော့ဘူးစကားပြောများကြီးအမှားပါတယ်ဆိုသိလားဟုတ်ကဲ့လားသူတစ်ပါးအကြောင်းနဲ့ပတ်သက်ပြီးလုံးဝမဝေဖန်တော့ဘူး ဝိပန်စရာရှိရင်ကိုကိုကိုဝေဖန်လာတယ်နေမကောင်းဘူး
ကိုကသူတစ်ပါးကအတင်းလာပြောလို့ရှိရင်နေမကောင်းဘူးတန်တာတစ်ချောင်းလုံးမှာသင်ကမင်းကသူတစ်ပါးဒီအတင်းဒီအများကြီးပြောခဲ့ပြီသူတစ်ပါးမကောင်းကြောင်းတွေကိုနင်အများကြီးပြောခဲ့လို့ကိုမကောင်းကြောင်းကိုသူတစ်ပါးကပြောနေတာပြုတ်သူအတင်းဖြစ်သူအဟောင်းဟုတ်ကဲ့လားဒါကိုမကောင်းတာကိုတိပါဖခင်တို့ပြည့်စုံပံဘဝဆိုတာအကျိုးမဟုတ်လားပြည့်စုံပံဒီခန္ဓာကိုယ်ကြီးကအကျိုးလေ အကျိုးသည်အကြောင်းကြောင့်ရထားတာလွန်လေးပြီးတော့ဘဝပေါင်းမြောင်များစွာတို့ကကြိုးစားလာခဲ့တဲ့အဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝကြီးဟူသောအကြောင်းသမုဒိယသစ္စာ၅ပါးနော်အကြောင်း၅ပါးဒီအကြောင်းတရားသမုဒိယသစ္စာဒီကြိုးစားလာခဲ့တဲ့တတ္တိဒီသမုဒိယသစ္စာတတ္တိဒီဒုက္ခသစ္စာဖြစ်ဖို့အကြောင်းတရားပဲငါလည်းပြီနော် ဒီသမုဒိယသစ္စာမရှိပဲမေတ္တာသစ္စာရှိခဲ့မယ်ဆိုရင်တော့ညီတော်တာသစ္စာအကျိုးဖြစ်တော်မှာပေါ့အကြောင်းမကောင်းတဲ့များအကျိုးမကောင်းဘူးအကြောင်းကောင်းခဲ့မယ်ဆိုရင်အကျိုးကောင်းမယ်ဒါလည်းတဲ့နော်တရားတရားဓမ္မတွေမိမိတဏ္ဍာမှာတရားအလုတ်ကိုမမားစေနဲ့ဟုတ်ကဲ့လား တရားမမားစေနဲ့ဆရာမကြီးလက်ကုတ်တရာဆရာမကြီးတသံတရားလုံးဒုက္ခရောက်တတ်တယ်လောကီဆရာမကြီးတဘဝသာတည်မယ်ရှင်းကမမားစေနဲ့เนาะကြီးစွာချင်းအေကမဗုဒ္ဓမဟုတ်ဆရာတော်ကြီးတို့မားစီဆရာတော်ကြီးတို့ပိဋကဆွဲဆုံးပုဂ္ဂိုလ်တွေတကယ်ကိုယ်ကိုယ်တိုင်အလုလုပ်ပြီးတဲ့ကိုယ်ကိုယ်တိုင်ပြသခဲ့တဲ့ဆရာတော်ကြီးတွေအလွန်တော်ပါတယ်เนาะအဲ့ဒီဆရာတော်ကြီးတွေအဆုံးမလေးတွေဟာဘုန်းကြီးတို့
ားဒီပြင်ဆရာတော်ကြီးဒီမကောင်းဘူးလားဆိုကောင်းပါတယ်သူနီးသွန်းတိုးတော်လည်းပဲအာရစရာမရှိဘူးဘာကြောင့်လဲပရိယတ္တိဘုန်းကြီးတို့ကပရိယတ္တိကိုကြော်လို့မရဘူးလေပရိယတ္တိဘောင်ကြော်လို့ရှိရင်ပฏิပတ်တိလမ်းချော်တတ်တယ်ပရိယမกินတဲ့ပฏิပတ်ပရိယမกินတဲ့ပฏิပတ်ဖြစ်ရမယ်ပฏิပတ်မกินတဲ့ပရိယဖြစ်ရမယ်အဲ့ဒါတော့အတိတ်ကလေးကိုယူပြီးတော့ညွန်ကြားမယ်အာထုတ်မယ်အာသုံးသပ်မယ်ဆိုရင်ထိုပုဂ္ဂိုလ်ဟာခန္ဓာအကြောင်းကောင်းသိလားခန္ဓာတစ်ခုလုံးဘယ်ချိန်ကြီးကြီးတဖြုတ်ဖြုတ်တလှုပ်လှုပ်တရွရွတမမမိုးသီးမိုးပေါကြသလိုဖြစ်ဖြစ်နေတာလေးကိုမြင်လာတတ်တယ်ဘယ်ချိန်ကြီးကြီးဘယ်နေရာသွားကြီးကြီးနည်းနည်းလေးစိတ်ညစ်တဲ့နေရာလေးမှာတယောက်တည်းခန္ဓာကိုစက်ကြည့်ထိုင်ခုံမှာဖြစ်ဖြစ်အိမ်ရောက်တဲ့အခါထိုင်ခုံလေးမှာဖြစ်ဖြစ်တနေရာလေးမှာဖြစ်ဖြစ်အေးကြီးစီခန္ဓာတကောမျက်စိလေးမေးပြီးတကောလုံးချုံကြည့်ချုံကြည့်ခန္ဓာကိုယ်ဝင်နေထွက်လေလဲမမတ်နဲ့ဖောင်းနေပိနေမှဘာမှမမတ်နဲ့တကယ်လုံးချုံပြီးကြည့်ဩခန္ဓာဖောက်ပြန်နေတယ်တခါတည်းတပြည့်စီလဲလို့ညောင်းသွားတာတဏှာလဲထိုင်လိုက်မျက်လွာလေးရှားပြီးခန္ဓာကြည့်ဩပင်မနေတယ်လေရှူများနေတယ်ဩခန္ဓာကိုမကောင်းတဲ့ခန္ဓာစီးရဲနေတယ်ဒုက္ခဆိုတာဒါကိုပြောတာဩမြတ်စွာဘုရားရှင်ကအယံကာယဒုက္ခသစ္စာမမကာယဒုက္ခသစ္စာတင်တို့ခန္ဓာရောငါဖရခန္ဓာရောအမြဲတမ်းဖောက်ပြန်တို့စည်ရပြနေတယ်ကြွတို့မြင်အောင်ကြည့်ဖရရှင်ကမိန့်ထားတာလေးတွေကိုဘယ်ရှင်ဖြစ်ဖြစ်ဘာလို့ရမယ်အသုံးပြုရမယ်ညာလည်းပြီနော်တရားဆိုတာဟာနေရာတကာမှာတရားရှိတယ်ထိုင်နေရင်လည်းတရားတိကမြင်ရမယ်ရက်နေရင်လည်းပဲအမှတ်တဲ့တရားတိပေါ်ရမယ်တော်နေရင်လည်းတရားမှတ်ပိုင်းလျောင်းအိတ်နေရင်လည်းပဲတရားမှတ်ရှိရမယ်။ညာလည်းပြင်နော်။အဲ့ဒါခဏလေးပြောခဲ့တဲ့ဝတ္ထုတာရကလေးမတကူငကူလားမာတိကမာတာတက္ကမကြီးကရဟန်းတော်တွေကသတိပဋ္ဌာန်တရားဟောတော့သူအိမ်ရောက်တဲ့အခါသွားတဲ့ကလည်းဩကြွားတယ်ခြားတယ်လှမ်းနေအဲ့ဒါလေးမှတ်သွားတာ။အိမ်ရောက်တဲ့ကဒါလေးမှတ်နေရောမိဖို့ကြောင့်မှချမင်းရှိရင်လည်းပဲအဲ့ဒါမှတ်ရင်မှတ်ရင်လည်းဟောခစုံးရေးကလေးတွေကြော်လိုက်တယ်။ခစုံးကလေးချလိုက်တယ်စင်စင်လေးဟာနွမ်းသွားပါပေါ့လား။ဟင်းလေးတကူချလိုက်တယ်ဟာနွားသွားပါပေါ့လားအကူပြောက်သွားပါပေါ့လားစိတ်နာလေးပြောက်ပြီးတော့ညှိုးသွားပြီဟိုရှင်မောင်ရွက်ကလေးဖြစ်ဖြစ်ထမင်းရဆံလုံးလေးတွေတော်တော်ကြဆံလုံးကနေပြီးတော့ဆံလုံးကြီးဖြစ်ထမင်းလို့ဖြစ်သွားပြန်ပြောင်းလဲသွားပြန်ပြီဩဘာတကူမှတသမတ်ထက်မရှိပါပေါ့လားအကူလုံးဖြစ်ပြီဖြစ်နေပေါ့ဒိုင်းဆိုရင်အပြင်လောကကြီးနေဒိုင်းဆိုခန္ဓာကိုမြင်လိုက်ရောခန္ဓာကဖြစ်ဖြစ်သဘောကိုကြည်နေကြည်နေသောတာပန်တရာကအနာဂံဖြစ်တယ်ဗျာအဘိညာဉ်တကူနဲ့အနာဂံမကြီးဖြစ်သွားချထမင်းရှစ်ထဲထဲမှာမိဖို့ကြောင့်ထဲမှာနော်ဘယ်မှာ
မိဖို့ကြောင့်လည်းမသုံးမဲ့သုံးဖို့စိုက်သွားတာအဘိညာဉ်နဲ့ကိုရသွားတာတာမန်တရားတော်မဟုတ်သေးဘူးသူ့လိုရိုးရိုးရသွားတဲ့တရားကိုအဘိညာဉ်နဲ့ရတော့ဟာအနာဂံဖြစ်သွားတော့ကာမရာဂတွေမရှိတော့ဘူးလေငါရဲ့ဟာငါဒီချင်းရောက်သွားပါလားទីသွားတော့သူရင်ကြောင်းမာနေခဲ့ကြံရိတ်ခဲ့တဲ့တရားအထုယဟန်တော်တွေကိုလှမ်းကြည့်တော့ဟာငါရဲ့တာယဟန်တွေဘာတရားမှမရသေးပါလားပုထုဇဉ်တွေပါလားဘာလို့ဒီကိုယ်တော်တရားမရတာလဲအာဟာရမပြည့်စုံဘူးဟာငါသားယဟန်တို့ဒီအာဟာရမပြည့်စုံလို့ပါလားဘယ်ကိုယ်တော်ကဘာကိုကြိုက်တတ်တယ်ဘာဟင်းကြိုက်တတ်တယ်သိရောအဘိညာဉ်တကုနဲ့ထောက်ကြည့်တာကိုဟုတ်ကဲ့လားအဲ့ဒါတော့ထောက်ကြည့်တယ်ဓမ္မကြီးတွေအဲ့ဒါတော့ထောက်ကြည့်လို့ရသိကောင်းမှာဟုတ်လားမကောင်းဘူးလားဓမ္မကြီးတွေမကောင်းဘူးလားမလှမ်းထောက်ကြည့်တော့ဩဘယ်ဆရာတော်ဆင်းရဲနေတယ်အဲ့အဆင်မပြေဘူးတရားအားထုတ်လို့အဆင်မပြေဘူးငါပါဟင်းလေးချက်ပေးမယ်ဆိုတော့ဟာဆရာတော်ဒီအဆင်ပြေမှာနော်ဒါပြက်လို့အပိငင်းနဲ့ကြည်လို့မကောင်းတာကိုမြင်တော်သေးမကောင်းတာမြင်ဒုက္ခဟုတ်လားအဲ့ဒီတော့ဘုန်းကြီးဆိုလိုတာကတရားဆိုတာဟာနေရာတိုင်းမှာရှိတယ်အဲ့တော့ယဟန်တော်ရှင်မြတ်တွေဟာအဲ့တလို့နဲ့ယဟန်မေတော်မနောက်တနေ့မိုးလင်းလာလို့ရှိဟာထမင်းကျိုင်အသီးသီးယူလာတယ်တပည့်တွေနဲ့แกเสียรอเสียเม็ดติโอซวนลงเลยย่องาตาดิจ่ายแต่หินนี้ดิไปหลูหา2เย3เย4เย6เยตะบัดลองเลยปี้ย่ออันอินอ้าดิปี้ปี้တော့เตียอาทุเลยอกุเยหันดาဖြစ်ตะบัดတွင်มายันดาဖြစ်บาဖြစ်လို့อาหารပြည့်စုံသွားလို့อาပြည့်စုံလို့อาหารပြည့်စုံเอ๊ะဒါကြောင့်ဒီนี่ซ้นสั่นတော့หลูยัดเนี่ยตะการามะတွေဒါလေးပြောခြင်းတယ်อ๋อปริยัตติปฏิบาอาทุတော့มาเสียเม็ดติอาหารပြည့်စုံยินသာသနာတော်ကြီးအတွက်ကြီးစုများလုံးလို့နားလည်ပြီနော်တို့သာသနာတော်ကြီးတဲ့ပံ့ပိုးနေတာဩရှိသူတော်ကောင်းနေရဒီလိုရှိခဲ့တာကိုဒါရီရှိမှအာဟာရရှိမှရုပ်ကောင်းကြီးခိုင်းလို့ရတယ်ပရိယတ်ဒီကိုအာထုတ်နိုင်တယ်ပฏิပတ်ဒီအာထုတ်နိုင်တယ်ဆောအာဟာရမရှိဘူးဆိုရင်ညုံညင်ပြီးတော့ပရိယတ်ပฏิပတ်ကိုအာမထုတ်နိုင်ဘူးသဘောပေါက်တယ်နော်အဲ့တော့ဒီခန္ဓာရဲ့သဘောလက်ခန္ဓာအဖမထက်ထက်ဖြစ်ချင်းဖြစ်ချင်းကိုမြင်ပါများရင်မြင်ပါများလာတဲ့အခါမှာတိမ်မွေတိမ်မွေတိမ်မွေနူးညာတိမ်မွေဖြစ်ဖြစ်နေမယ်နဲ့ကရင်ကရင်ကမှတ်နေရင်မှတ်နေရင်းနဲ့ဒီဖြစ်ဖြစ်တယ်ရရတယ်တိမ်မွေတိမ်မွေတိမ်မွေနဲ့ဖြစ်ဆိုရင်ဖြစ်ဖြစ်ဒီရပ်သွားတာဖြစ်เสียလည်းမချိပြတဲ့ဖြစ်ဆိုဖြစ်ဖြစ်ဒီချုပ်ငင်းသွားပြီဖြစ်ဆိုကြည်နေရင်မှတ်နေတယ်ဖြစ်ဆိုချုပ်ငင်းသွားပြီချုပ်ငင်းသွားတာကနိဗ္ဗာန်ဖြစ်ဆိုငင်းသွားပြီငင်းအေးသွားပြီလောကကြီးအကုန်ချုပ်ငင်းသွားပြီချုပ်ငင်းသွားတာကနိဗ္ဗာန်โอ้ฉุญญีทวาบาปอลาโลตีไล่แต่ตะโบลีกะเมญญันอ้อตีไล่แต่ตะโบลีกะเมญญันไอ้ดิเมญญันเยนอกกว่ามาเมซ้อเยนอผูลีซ้อเด๋เปียผูซ้อสู่รากะขณะลีกะเม่หมอกปิ้กเกดาลีผิ่ผิ่ซ้งโกต้วยเกดะนิโรธะทัสสานิพพานะตักโกเปลี่ยนบิอาจงปิ้กไล่เดผิ่ผิ่กอตะชินะเจจี้บิ้รอผ่ซูหญิ่ไล่เดงิ้งหนีบิငြင်းတော့ငြင်းသွားပြီဘာတော့ဖြစ်ဖြစ်ဒီဘာဒီအနိစ္စဒုက္ခအနတ္တတွေဘာမှရှိတော့ဘူးမကောင်းတာတို့ဘာမှမရှိအကောင်းဆုံးဖြစ်ဏိဒေါဒသစ္စာနိဗ္ဗာန်ကငြင်းဤဝင်နေထွက်လေတော့မရှိတော့ဘူးဒီဖိုးဝင်စားနေတဲ့အခါမှာဝင်နေထွက်လေမရှိတော့ဘူးအကုန်ရပ်သွားတာဒါကြောင့်ဝင်နေထွက်လေမရှိတဲ့ပုံကိုယ်ထဲမှာအမိဝန်ကောင်းထဲမှာပရိသန္ဓေနေတဲ့ခလေးငယ်သည်ဝင်နေထွက်လေမရှိဗြဟ္မာကြီးများတွေဝင်နေထွက်လေမရှိတည်သွားတဲ့ပုဂ္ဂိုလ်လည်းလူတည်ကောင်းလည်းဝင်လည်းထွက်လည်းမရှိ။ဏိရောဓဖလားသမန်ဘက်ကိုဝင်စားသောပုဂ္ဂိုလ်လည်းဝင်လည်းထွက်လည်းမရှိဘူး။နားလည်တယ်နော်။အဲ့ဒီတော့ဒီဝိပဿနာဉာဏ်ကဖြစ်ချင်းဖြစ်ချင်းလက္ခဏာကိုမြင်တာကဝိပဿနာဉာဏ်။ဖြစ်ဖြစ်တည်းကဖြစ်ဖြစ်တည်းဖက်ခနဲ့ရပ်သွားတာကနိဗ္ဗာန်။ဩငါသဘောပေါက်သွားပါပေါ့လား။တရားကဒီလိုကိုလို့မြင်လိုက်တဲ့သဘောလေးကမညာဖိုလ်လေးဒဇင်းဒဇင်းစောပြီးတော့ပစ္စောကနာဖြစ်တယ်ပစ္စောကနာဆိုတာဆင်ကျင်တဲ့ညာကိုခေါ်တာဩငါနှစ်ပေါက်မြောင်များစွာပင်မခံပြီးတရားအားထုတ်လာတာအောင်မြင်သွားပြီကိုဩဒါကိုဘယ်ပုဂ္ဂိုလ်မှမေးเสียမလို့တော့ဘယ်ပုဂ္ဂိုလ်မှတရားအစစ်ခံเสียလည်းမလို့တော့ကိုတိသွားပြီကိုတိုင်မျက်မှောက်ပြီးသွားပြီလေတန်တရားမရှိစွာပဲမျက်မှောက်ပြီးသွားပြီဆိုရင်ယောဂီတို့တန်ဖို့မဖြတ်နိုင်တဲ့အသည့်ပဲဟုတ်ကဲ့လားအဲ့ဒီအသည့်လေးတွေမပေါ်ပေါ်အောင်မလုပ်ရမယ်စူးစမ်းရမယ်ဒီနေ့ဝါရင်းတော့က
ဘုန်းကြီးတို့ရန်ကုန်ရိပ်သာမှာဝါရင်3လပတ်လုံးစီဖွင့်တဲ့ရက်တရားတရားစခန်းဖွင့်ဝါရင်3လအဲ့ဒီမှာရုပ်ရည်တယောက်ဆိုရင်အာရဘူကောင်းလိုက်တာချစ်ချင်းမဲ့သူက6နာရီလောက်ထိုင်တယ်ပြီးတော့မှသူဖြည်းဖြည်းလေးအရိယာပုဂ္ဂလိတွေကိုပြောင်းပြီးတော့ကြုံကြုံလေးပြန်ထိုင်တယ်ကြုံကြုံလေးပြန်ထိုင်ပြီးတော့ခန္ဓာဖြစ်ဖြစ်ဒီဖြန့်ဖြန့်ကြီးမြင်နေတာသူကဖြစ်ဖြစ်တာမြင်နေတဲ့သူသည်ဝိရိယလွန်နေတဲ့တွေ့တာကြောင့်မဲ့မပေါ်ဘူးဖြစ်နေတယ်ဖြစ်ဖြစ်ဆုံးကမဖြစ်ဖြစ်ငါဝိရိယလွန်ကဲနေတယ်ဘုန်းကြီးကအဝသတိပြည့်တဲ့ယောဂီဝိရိယလည်းမလွန်ကဲနဲ့ဝိရိယလည်းမလွန်ကဲနဲ့တရားလည်းမလွန်ကဲနဲ့ပညာလည်းမလွန်ကဲနဲ့ဝိရိသမာဓိလည်းမလွန်ကဲနဲ့ဝိရိယနဲ့သမာဓိတရားနဲ့ပညာညီမြောက်တတိလေးခြားမကွက်တွေမကိုက်ရင်ရပ်ပြီးတော့မှအရိယာပုဂ္ဂိုလ်မှန်အောင်လို့မြည်သည်ရာမသို့လွန်ကဲရင်ကျမ်းမာရေးတောင်မှထိခိုက်တတ်တယ်နော်အရိယာပုဂ္ဂိုလ်ပုံမှန်လေးကြိုးစားအဲ့လိုပြောလိုက်တော့ချင်းချင်းကြုံကြုံနေထိုင်ပြီးမှလည်း10မိနစ်တောင်မကြာဘူးဖြစ်ဖြစ်ဒီဖြန်းဖြန်းမြင်တာဖြတ်ဆိုရင်သူကဒုက္ခအဆုံးကိုညာကရုံးထွက်ပြီးမျက်မှောက်ပြီးသွားတာတကုတ်ချုပ်ငြိမ်ပြီးအင်းကြီးနဲ့တက်ကလေးတွေမကြဘူးလက်ဖြောက်တတိလောက်ပဲကြာတယ်ဖြတ်ဆိုချုံငင်းသွားတာအော်ငင်းသွားပြီကိုပြိတယ်ချုံငင်းသွားတာကနေပါချုံမသိတာနေပါဖိုးရင်းခဏလေးသူ့ဟာသူဖိုးတက်ကလေးဝင်သွားအော်ခဏတွေးလိုက်တယ်မျက်မှောက်ပြုနေပြီမျက်မှောက်ပြုတစ်ချိန်တစ်ချိန်အများဆုံးသူ့ရဲ့ရိုးရိုးလေးပြေးရှင်ရှင်ပြီးတော့အဲ့ဒါမှဘုန်းကြီးလာချောက်တယ်ဘုန်းဗျာတပြီတော့ဒီလိုသဘောပေါက်သွားပါတယ်ဗျာကြည့်လိုက်တဲ့သူအရိယာပုကြည့်လိုက်တာငြိမ့်နေတာအလွန်တည်ငြိမ့်နေတဲ့သဘောလေးရှိသူကစရဲကွာအလုတ်လုတ်တယ်တလားလို့ဆိုရင်သူတကယ်အလုတ်လုတ်တယ်တခါရင်3နာရီ4နာရီ5နာရီတည်ငြိမ့်ကြောက်တိုင်လို့ဖြစ်နေတယ်ဖြစ်ချင်းကိုမြင်ပြီးတော့တည်ငြိမ့်ညာနော်ဖြစ်ဖြစ်မမြင်ဘဲနဲ့ငြိမ့်နေတာမဟုတ်ဘူးဖြစ်ချင်းလက္ခဏာကိုမြင်ပြီးတော့တည်ငြိမ့်သောအိန္ဒိယလေးဖြင့်ဒုက္ခဝေဒနာကိုနောက်ကိုမလဲဒုက္ခဝေဒနာမလဲဥပက္ခသင်္ခါရုပ္ပကညာအဆင့်လောက်နဲ့ဖြစ်ချင်းကိုကြီးပြီးနေလာခဲ့တာသဘောပေါက်သွားတာသင်္ခါရုပ္ပကအနုလောမညာဂေါတရပုညာဖြစ်သွားချတာကျေးဇူးများလိုက်တာနောက်တော့ယောဂီတွေတော်တော်လေးရှိကြပါတယ်ဒီချင်းအားထုတ်တဲ့အခါကျတော့ပို့ပြီးတော့တကက်ဘဝမှာတန်ဖိုးမဖြတ်နိုင်တော့အတိလိရသွားတော့တတန်တရာလုံးအတွက်ဘာတကားပိတ်အေးတို့ယောဂီတော်တော်ကောင်းများတဏ္ဍဲမှာအပေတကားပိတ်တဲ့သီလညာတို့မပေါ်ပေါ်အောင်ကျိုးစားအားထုတ်နိုင်ကြပါစေလို့မေတ္တာပို့ရင်းကဲအရှင်စေပြီတော်ကြအောင်စို့ကဲကုသတရားတွေရင်ဝဲပိုင်ပြီးတော့ဆုတောင်းမြပေးဝေကြမယ်ဤသို့ပြုရယနေ့ယခုအာဓုသမြမြတ်ဘာဂဝုသရေယသုရမိဥဒ္ဒမေတာအရင်စရှိသမြလုံးစုံဘုံ37ဖြစ်ဖြစ်သမြရှိရှိသမြဝိနိရတုရကြပါစေမိငါဝေသည်မြတ်ဝေသာကုခောစေသာကုသိုလ်မြတ်ယူတော်မူကြပါဘုံလောအရိယာသူတော်ကောင်းတို့ဘုဒ္ဓအသောမြတ်တော်အထောရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်တာတုကုသိုလ်မြတ်မြတ်မြတ်ဘုရား
mu ja ma gong lo ariya tu ra gong do po ta a do mi da chano do a tho ya do ku do man da mya do go wan da zwa phi ta du ta du ta du Udo Nia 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 Yuro Muja Bagonglo Riya Uda Gondo Uda Adon Yedam Tenodo Ado Yado Udo Mandam Yadogo Wanya Wanda Zwa La อ่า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 
ဥထိပ်ပံရည်စုပြီးတော့ဒေါ်တင်မဥဒေါ်တင်နေဥဒေါ်ထိထိဒေါ်ဝိမတန်ငကြီးများမှဒုဌန်းကြီးဖြစ်ပါတယ်လူချင်းမိသားစုများဤကဲ့သို့ရွှေနေသမထုံးလို့လို့လူဒန်းတော့ကုသိုလ်ကောင်းမှုစေနာအဆူဆူတို့ကြောင့်ဘေးခတ်တဲ့ရန်ခတ်တဲ့အန္တရာယ်ခတ်တဲ့ဆိုရင်ခတ်တဲ့ကြောင်းကြခတ်တဲ့ကင်းကြီးလို့လောကီလောကုသလာကောင်းကျိုးချမ်းသာတို့ဖြစ်ထွန်းနေကြပါစေလို့ကုသိုလ်ကောင်းမှုတို့ကိုမျှဝအားလုံးသာမတုအနုမောဒနာခေါ်ဆိုကြပါကုန်စို့ကျော်ရည်များတော်ရောက်ပြီလူခံတောက်တုံးနေပါပြီ